ဘလောက်တော်တော်ပြည်သက်ကအားပေးမှာပြည်သက်ကထမင်းကျွေးမှာဒီလောကမှာရက်တည်ရတာဒါမဲ့မတော်တဲ့လူလဲသူ့အတူအကကောင်းကြီးဖြစ်သွားတာပဲအဲ့ဒါကြောင့်မလို့ရိုးရိုးသားသားနဲ့ကြိုးကြိုးစားစားဖြူဖြူစင်စင်လေးနဲ့အမှုပညာလောကရက်တည်နိုင်အောင်နော်နောက်ပြီးတော့ဘာညာတာတကာကိုလဲအရှောင်တင်းရစီချင်းလဲတောက်အောင်ဖိုက်ရတော့တင်ပေးထားတာပါမင်္ဂလာပါရှင်မိမိတွေကဒါချောဖြူဖြူဟန်ဒါရေဖြူဖြူဟန်ဒါဝင်းတပြည့်အောင်ဒီမိလေးရောက်ပေါ့နော်တမီးရဲ့သားရဲ့မွေးတဲ့မိလေးတွေပါတာမီး3ယောက်ပါမိရ6ယောက်မိကတရအကုန်မတင်းတင်းမရင်းလေးတွေပဲတနစ်ခွဲချစ်တင်းတင်းခွဲကွာလေးတွေအော်ဆုံးမတာကလိမ္မာအောင်ရေကြီးအောင်ပြင်ရတတ်အောင်ဘာလူမှုဆက်ဆံရေးကိုဟိုဘာကောမလဲဟိုပန်းနပ်ပြီးတော့အလိုက်ကန်းကိုသိအောင်ဆက်ဆံနိုင်အောင်ကြီးတဲ့လူတွေယူသေးငယ်တဲ့လူညှာတတ်အောင်ဒါတွေတင်ပေးတာပေါ့မင်းသမီးကတော့ဝါသနာပါကြတယ်ဒါပေမဲ့သူတို့ကကိုရီးယား crazy အခုလည်းသူတို့ဘယ်ကလဲအခုမနေ့ကဒီမှာကလေးတွေမပါလာဘူးလို့အဲကိုရီးယားတင်တာအဲပြန်လာကြတာကျေးဇူးတင်တယ်ဆိုတာဇွဲရှိရမယ်လုံးလာရှိရမယ်ကြိုးစားရမယ်အနစ်နာခံရမယ်ဘာဖြစ်ဘဝကိုအဖက်ဖက်ကရှုထောင့်ကနေပေါ့ဟိုဘယ်လိုခေါ်မလဲရဲရဲဟုံးတတိရှိရှိနဲ့ရင်ဆိုင်ရင်ရမယ်ဒါလေးတွေတော့သင်ပေးထားပါတယ်ကလေးတွေကတော့ကိုးလောက်တော့မရင်ကျက်တော့ဘဝလည်းမနာကြတော့သူတို့ကငင်းငင်းညောင်းညောင်းလေးနေရတော့သူတို့ဟာလေးတွေကတော့နည်းနည်းတော့ဟိုဒီအမှုပြန်လောကကိုရှောက်မယ်ဆိုရင်တော့အမေကနည်းနည်းသဘောတရားရောအတွေ့အကြုံရောပြောတော့ပြောပြထားတယ်ဘလို့အတွေ့အကြုံလဲဆိုတော့ခံစားခြင်းကတော့အမျိုးမျိုးပေါ့ဘာဖြစ်ဟိုကိုယ့်ကိုတကယ်ဆရာကောင်းနဲ့တွေ့ဖို့ကိုယ့်ပေါ်မှာတကယ်မြင့်တာစေတနာထားပြီးတော့သင်ပေးမယ့်ဆရာနောက်ပေါ်မိဘအမြင်တော်မြောက်ပေးဖို့အဲဒီကြားမှာသူကစူးစမ်းဖို့အဓိကတော့ပညာတတ်နည်းတဲ့အတွက်ပညာရင်သင်မယ်အခုသူကငယ်သေးတယ်ဒီနှစ်လောက်တစ်နှစ်ခွဲတစ်နှစ်လောက်ဆိုရင်တော့လူပြန်နန်းချောင်းမဟုတ်ဘူးရှောက်ဖို့လို့တော့ဟိုစူးစမ်းထားပါတယ်ကြီးပဲထားပါတယ်သူတို့တွေကလည်းဝါသနာပါတယ်ဒါပေမဲ့သူတို့ကအူရီယာ crazy အာလူပညာဆိုတာအောင်မြင်မှလေမအောင်မြင်လို့ရှိရင်နှက်ကြီးအိုးခွဲပေါ့အထက်လက်တက်လို့မရအောင်လဲဆင်းလို့မရတော်ရုပ်ပုံဆောင်နဲ့ဖေးဖြစ်တာများတယ်လေအဲ့ကြားထဲမှာကန်ထူးတဲ့ကန်ချုံတဲ့လူတွေကအောင်မြင်သွားတယ်အဲ့တော့အဲ့ဒီအတွေ့အကြုံတွေအဖြစ်ပြက်တွေသင်ငန်းစာတွေရှောက်ခဲ့ရတဲ့လမ်းတွေရောဖိုက်ရအောင်ပြောပြထားတယ်လေအဲသူတို့ယူမယ်သူတို့သင်မယ်သူတို့စူးစမ်းမယ်ဆိုရင်သူတို့အတွက်အနာဂတ်မှာဒါကောင်းသောလမ်းကိုရှောက်ရတာပေါ့နော်အဲအဲ့လိုပေါ့ဒါပေမဲ့အကျိုးတော့စူးစမ်းနေပါလေအနည်းကျတော့ဒီအမှုပညာလောကလောက်လှိုင်းတကိုးထန်တာလှိုင်းကျက်ခွတ်တာလောက်တော့မရှိဘူးပေါ့နောက်ပေါ့ကိုဘလောက်တော်မြေတောင်မြောက်ပေးမှဘလောက်တော်အတိုင်းဝိုင်းကောင်းမှဘလောက်တော်ပြည့်သက်ကအားပေးမှပြည့်တက်ကထမင်းကျွေးမှဒီလောကမှာရက်တည်ရတာဒါမဲ့မတော်တဲ့လူလဲသူ့အတူအကကောင်းကြီးဖြစ်သွားတာအဲ့ဒါကြောင့်မလို့ရိုးရိုးသားသားနဲ့ကြိုးကြိုးစားစားဖြူဖြူစင်စင်လေးနဲ့အမှုပညာလောကရက်တည်နိုင်အောင်နော်နောက်ပြီးတော့ဘာညာတာတကာကိုလဲအရှောင်တင်းရစီချင်းလဲတောက်အောင်ဖိုက်ရတော့သင်ပေးထားတာပေါ့ဟမ်အာဖားနေကြတော့ကြုံမှုတယ်လေတမီးပြီးတော့မှဒီလိုညက်တယ်သမီးဆိုရင်ရိုးရိုးပုတ်သမီးဆိုပြီးမညက်နဲ့ခီးကျင်လို့လားလို့ပြောတယ်လေအဲ့တော့အမေနားမှာတယောက်မှမရှိဘူးအမေကတော့ခုချိန်ကြီးလဲအေးအေးဆေးဆေးတယောက်တည်းစိတ်သွားတိုင်းကိုပါမိတွေကိုမြေတောင်ပြောက်ပေးဖို့ဘာပဲဖြစ်ဖြစ်အတတ်နိုင်ဆုံးနိုင်ငံခြားအထိစူးစမ်းနိုင်အောင်တော့ယူရထားတာပေါ့သူတို့တွေကံပါမယ်စူးစမ်းမယ်ဆိုရင်တော့ကလေးတွေအခုချိန်တည်းကတော့အကကတော့တော်တော်အကုန်ခံပြီးတော့တင်ထားတာပါအဲ့ဒါကတော့ဟိုဒရိုက်တာပရိုဂျူဆာပေါ့နော်ဒါမဲ့အဲ့ဒါတည်းပြီးခဲ့ပြီလေအမေ15နှစ်16နှစ်တာအခုပဲ89နှစ်ရှိနေပြီတည်တဲ့လူတွေလည်းတည်သွားပြီဟုတ်ကျန်းနေတော့ကျန်းနေတာကျန်းတာပေါ့အမလေးဘယ်ဘက်ကဆန်းဆန်းညာဘက်ကဆန်းဆန်းဘာမထီဆန်းဆန်းဝင်အဲအလုံးကျန်းမှချမ်းသာပါစေအာစိုးရင်တာပေါ့စိုးရင်လို့အမေကဒီလိုရှိတယ်ဒီလိုရှိတယ်ဒီလိုရှိတယ်အမေကတော့စန္ဒကြိုးတတ်ထားတော့ကြီးလိုက်တာနဲ့အကြည့်ရောအနေထိုင်ရောအပြောဆိုရောမျိုးကျွမ်းနေပြီအခလေးတွေကမကျွမ်းသေးတော့လက်လည်းမလွန်ရဘူးမအေးဆိုတာလည်းတကောက်ကောက်လိုက်နေတာတမီးကြီးရောတမီးငယ်ရောတာအကုန်လုံးအခုသူမနေ့ကလူကြီးတွေလာပြောသွားတယ်ခလေးတွေ
အကတင်တန်းရှိလို့အမေဆောင်နေမယ်အခုမိတယ်မိတော့သူတို့ကိုယ်တိုင်ဒီစီယုံကနေပေါ့ပညာထောက်ပံ့ကြီးကိုတက်ယူတယ်အဲ့တော့အခုသူတို့လာသွားတယ်နုပညာလမ်းကြောင်းပေါ့ဟိုနောက်တစ်နှစ်ခွဲဆိုရင်တော့မိတို့ပွဲထုတ်မှာပါအားပေးပါအမေကိုချစ်တယ်ချစ်ပေးပါတော့ဘုရားဆန္ဒရှိပါတယ်အယောဝါဒနာဝါဒအဖွားလို့ဖြစ်ချင်တယ်ပေါ့နော်အဲ့တော့အနုပညာအလုပ်တဲ့လုပ်မယ်ဆိုရင် support ပေးကြပါတော့ပြောချင်တယ်ဝါဒနာရရဲ့အကုန်တူတူပဲပေါ့နော်ညီမအကောင်ကအကုန်လုံးကစိတ်ချင်းနေတူနေကြတာလေဘာဖြစ်ရဲ့လို့ရုပ်ခုရစိတ်အချိန်ကြီးရှိရပေါ့နော်ဒါမှမဟုတ် तू ကတော့မော်တယ်ပို့ပြီးတော့အားပေးတယ်သူတို့တွေလည်းမော်တယ်ရှောက်တာဝါဒနာပါပါတယ်အဖွားလို့မျိုးပေါ့နော် तू ကတော့နမဲကြီးပေါ့နော်သူကြတော့အရန်အာတီလေးကောင်းတယ်လေသူရဲ့ငငယ်လေးတော့ပုံတယ်ဆိုရင်လည်းရှယ်လည်းလာတယ်အာတီပေးရတယ်လည်းတော်တယ်ဆိုသူတို့ဖြစ်ချင်တယ်ပေါ့နော်အဲ့လိုမျိုးသူအများကြီးအားပေးချက်ကိုခံချင်တယ်ပေါ့နော်အဲ့ဖွားတော့ပြောတယ်အနုပညာလုံးလုံးရယ်ပလေးခံရမယ်ဆိုတော့ဒါမဲ့လုံးမယ်ဆိုတော့ဖြစ်မှာပဲလေဟုတ်တယ်မလားအဲ့တော့ support ပေးကြမှာလို့ပဲပြောချင်တယ်ရှင်အားလုံးချစ်ပေးကြပါပေးတာအားလုံးကိုလေးစားပါတယ်အားလုံးကျမ်းမှာချမ်းသာပါစေ